မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မေလ15ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်ကရင်ဂရီနီနဲ့ချင်းတိုင်းရင်းသားတော်လှန်ရေးတပ်ကိုယ်စားလှယ်တွေကိုဂျပန်လွှတ်တော်နိုင်ငံသားရေးဌာနဒုတိယဝန်ကြီးကလက်ခံတွေ့ခဲ့ပါတယ်။ရခိုင်ပြည်တန်တွဲမြို့နယ်ထဲမှာတော့စစ်ကောင်စီတပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးတော့တေဆုံသွားခဲ့ရတဲ့သူအရေအတွက်ဟာ10ယောက်အထိတိုးလာပါတယ်။သတင်းလွှာတွေထဲမှာတော့အမျိုးသမီးသတင်းကဦးဆောင်မှုဆု Women in News Editorial Leadership Award ဆုကိုကရင်သတင်းဌာန KIC ရဲ့ဒါရိုက်တာနဲ့အဒီတာချုပ်ဖြစ်သူနန်းဖောရီကဘာကြောင့်ရရှိခဲ့တာပါလဲစွန်ဘရာဘုံမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေအပီးသက်သိမ်းပိုက်ထားနိုင်ပြီဖြစ်ပေမဲ့ဒေသခံတွေဘာကြောင့်နေရက်ကိုမပြောင်းရသေးတာလဲကျုံအိတ်တဒါဖောက်ခွဲခံရပြီးတဲ့နောက်ကျုံအိတ်တဒါဖောက်ခွဲခံရပြီးတဲ့နောက်ဘလို့အကျိုးဆက်တွေဆက်ဖြစ်လာနေပါသလဲမြန်မာနိုင်ငံကအချင်းထောင်တွေမှာရေအခက်ခဲဖြစ်တာကြောင့်အချင်းသားတွေဘလို့အခက်ကြုံနေကြရသလဲဆိုတာနဲ့ကြိုင်မရောဒေသမှာပြန်လည်ထူထောင်ရေးလုပ်ငန်းတွေဘလို့အခြေအနေရှိနေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။အာနာသိန်းစစ်ကောင်စီတပ်ကိုရွရွချင်ချင်တော်လန်တိုက်ခိုက်နေတဲ့ K3C လို့လူသိများတဲ့ကချင်ကရင်ဂရီနီနဲ့ချင်းတိုင်းတားတော်လန်ရဲ့တပ်ကိုစစ်လေတွေကိုဂျပန်လွတ်တော်နိုင်ငံခြားရေးဌာနဒုတိယဝန်ကြီးကလက်ခံတွေ့ဆုံခဲ့ပါတယ်ဂျပန်လွတ်တော်နိုင်ငံခြားရေးဌာနဒုတိယဝန်ကြီးမစ္စတာမာဆာဟီရိုကိုမိုရာကဂျပန်နိုင်ငံမှာမေလ14ရက်နေ့တုန်းကလက်ခံတွေ့ဆုံခဲ့တာပါရခိုင်ပြည်တန်တွဲမြို့နယ်လင်းတီရွာမှာစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးတော့တေဆုံသွားခဲ့ရသူအရေအတွက်ဟာ10ယောက်အထိတိုးလာပြီးသူတို့ကိုတိုက်ပွဲပြင်းထန်နေတဲ့အတွက်လက်ရှိအချိန်ထိမတူချိုနိုင်သေးပဲဖြစ်နေရတယ်လို့ဒေသခံတွေကနရင်ဂျရာသတင်းဌာနကိုပြောပါတယ်မကွေးတိုင်းစောမြို့နယ်ဒေါမကျေးရွာကိုစစ်ကောင်စီကဂျက်ဖိုက်တာနဲ့ဘုံကျဲတိုက်ခိုက်လို့လှသားအရွယ်ကလေးငယ်တဦးအပါဝင်အရက်သားပြည်သူ9ဦးသေဆုံးပြီး5ဦးပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်မနေ့ကမေလ14ရက်နေ့မွန်းလွယ်ပိုင်း3နိုင်ခန့်တုန်းကမြေပြင်တိုက်ပွဲဖြစ်ပွားတာမရှိဘဲဒေါမကျေးရွာကိုစစ်ကောင်စီတပ်ကဘုံကျဲတိုက်ခိုက်တာဖြစ်ပြီးနေအိမ်ဆယ်လုံးထက်မနည်းလဲပျက်စီးသွားတာပါအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါကမ္ဘာသတင်းစာမျက်နှာများနဲ့သတင်းထုတ်ဝေသူများအဖွဲ့ WANIFRA က2024ခုနှစ်အတွက်ချီးမြှင့်တဲ့အမျိုးသမီးသတင်းကန်ဦးဆောင်မှုဆု Women in News Editorial Leadership Award ဆုကိုကရင်သတင်းဌာန KIC ရဲ့ဒါရိုက်တာနဲ့အဒီတာချုပ်ဖြစ်သူနန်းဖောကြီးကရရှိခဲ့ပါတယ်ဒီဆုကဘာဆုလဲဘာကြောင့်အခုလိုမျိုးချီးမြှင့်ခဲ့တာလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့ဌာနကကုဆော့ဘွေရတင်ဆက်ထားပါတယ်ဒီဆုဟာသတင်းလောကမှာဥဆောင်နေတဲ့အမျိုးသမီးတွေကိုနေ့စဉ်ချီးမြှင့်တဲ့ဆုတစ်ခုဖြစ်ပါတယ်ဆုချီးမြှင့်ရေးအဖွဲ့ကသူ့ကိုဘာကြောင့်ရွေးချယ်ပြီးဆုချီးမြှင့်ခဲ့တာလဲဆိုတာနဲ့ပတ်သက်ပြီးနန်းဖောဂီကအခုလိုမျိုးရှင်းပြပါတယ်သူတို့ပြတာက8000ရှာကိုစားအနေပင်နေနဲ့ပြတဲ့ဆုဆိုတဲ့အခါကျတော့ဒီမီဒီယာအထူးသဖြင့်တော့ exciting media ပေါ့နော်နောက်တော့ဒီ2016မှာအများအဖြင့်တောက်လျှောက်လှုပ်လာခဲ့ရပြီးကြောင်လဲပါတယ်နောက်ပြီးတော့ဒီသတင်းကိုရသတင်းဌာနပေါ့နော်ကရင်အရင်သတင်းဌာနတိုင်းသားသတင်းဌာနတစ်ခုကိုဟိုနှစ်ကြာကြီးဦးဆောင်လာခဲ့တယ်ပြီးလို့ရှိရင်သတင်းအရေးသွေးထိန်ချောင်းနိုင်ခဲ့တယ်ပြီးတော့သတင်းကန်းကိုလည်းလုံခြုံမှုပိုင်းပေါ့နော်အဲ့ဒါထည့်စင်စားပြီးတော့ဦးဆောင်လာခဲ့တဲ့အတွက်လို့တော့ပြောတယ်ပေါ့နော် Women and News Win လို့ခေါ်တဲ့အဖွဲ့ကသူ့နာမည်ကိုဆုချင်းမြစ်တဲ့အဖွဲ့စီကိုစူတင်သွင်းခဲ့တာလို့နန်ဖော်ကြီးကပြောပါတယ်ဒီဆုဟာ8000အရှာ RN နဲ့အာဖရိကကသတင်းသမားတွေကိုအဓိကချီးမြှင့်တဲ့ဆုဖြစ်ပြီးနန်ဖောဂီကတော့ဒီနှစ်မှာ8000အရှာကိုစားပြုရရှိခဲ့တာဖြစ်ပါတယ်။ KIC Editor ချုပ်နန်ဖောဂီနဲ့အတူအာဖရိကကမြို့သမီး Editor တယောက်နဲ့ RN ကမြို့သမီး Editor တယောက်လည်းဆုချီးမြှင့်ခံရပါတယ်။
လက်ရှိအခြေအနေအရသတင်းဌာနတစ်ခုကိုအခက်အခဲတွေကြားတဲ့ကနေဦးဆောင်နေရတဲ့အတွက်အခုလိုစုချင်းမြစ်ခံရတဲ့အပေါ်နန်ဖော်ကြီးကသူ့ရဲ့ခံစားချက်ကိုအခုလိုပြောပါတယ်။သူ့ရဲ့ဒီလုပ်ငန်းပေါ့နော်အထူးသဖြင့်တော့မီဒီယာလုပ်ငန်းမှာမီဒီယာလုပ်ငန်းမှာစိန်ခေါ်မှုတွေကအများကြီးရှိတယ်ပေါ့နော်ရုပ်ပိုင်းဆိုင်စိတ်ပိုင်းဆိုင်အများကြီးရှိတယ်လို့ခုနကကိုယ်သတင်းဌာနလည်းပတ်ရေးအတွက်တည်းကလည်းအများကြီးအကွေ့အောက်တွေအများကြီးတော့ဗောနော်အဲ့ပုံမှာတော့ဒါဟိုကိုယ့်ရဲ့ဖြတ်သန်းမှုလို့ဆောင်မှုပုံမှာလည်းအာတိမတ်ပြူတဲ့ပုံမှာကိုလည်းပဲဩပင်မရကျွတ်နှတ်တယ်ဗောနော်အဲ့လိုစိတ်လေးတော့ခုတော့ဖြစ်မိတယ်ဗောနော်ဒါအပြင်ဒီစုအတတိအလို့ကိုဆက်လက်လှုပ်ဆောင်နိုင်ဖို့တွန်းတစ်ခုဖြစ်လာတယ်လို့ဆိုပါတယ်အခုနှစ်အတွက်စုရွေးချက်ခံရသူ၃ယောက်ကိုလာမယ့်မေလ28ရက်နေ့ကနေ29ရက်နေ့အထိဒိမတ်နိုင်ငံကိုပင်ဟေဂင်မှာကျင်းပမယ့်ကမ္ဘာသတင်းစာများနဲ့သတင်းထုတ်ဝေသူများအဖွဲ့ရဲ့ကမ္ဘာသတင်းမီဒီယာကွန်ဂရက်မှာစုချင်းမြင့်သွားမှာဖြစ်တယ်လို့အဖွဲ့ကထုတ်ပြန်ထားပါတယ်။မြစ်ကျနပူတာအိုလမ်းမပေါ်မှာရှိတဲ့ဆွန်ဘရာဘုံမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကအပီးသက်သိမ်းပိုက်ထားနိုင်ပြီဖြစ်ပေမဲ့နေမြေရှင်းလင်းရေးလှုပ်ဆောင်နေစေဖြစ်တာကြောင့်ဒေသခံပြည်သူတွေနေရပြန်လို့မရသေးဘူးလို့ဆွန်ဘရာဘုံဒေသခံတွေကပြောပါတယ်။ကချင်သတင်းဌာနကအခုမှအတွဲကသတင်းပေးပို့ထားပါတယ်။စံပရာဝမျိုး KIA ပူပေါင်းတပ်တွေတင်ပိုက်ထားပြီးတိုက်ပွဲကာလနလအတွင်းမှာစစ်တမ်းစစ်ကြံလက်နက်ဘုံးတွေကိုဆင်းလင်းနေဆဲဖြစ်လို့နေရမပြောင်းနိုင်သေးဘူးလို့စံပရာဝမဒေတာခံတွေကပြောပါတယ်။အခုချက်ချင်းပြန်ဖို့တော့ခက်အောင်မယ်။နလလုံးအကြီးကျယ်တိုက်ပွဲဖြစ်ထားတာဆိုတော့ရှင်းလင်းလုပ်ငန်းတွေမပြီးမချင်းဒေတာခံစစ်ဘေးရှောင်တွေပြန်လာနေဖို့တော့မရတော့ဘူး။တပ်ဆိုင်ရာကနေမှပြန်လာနေဖို့ပြောပြီးဆိုမှပဲပြန်လာဖို့အခုကဘယ်သူကမှဘာမှမပြောသေးတော့အကြောင်းစုံတတိထားရအောင်မယ့်အနေအထားဖြစ်တယ်။တပ်ဖွဲ့ကလည်းနလကြာမြင့်ခဲ့တဲ့ဆမ်ဘရာဝမျိုးတိုင်တိုက်ပွဲမှာစစ်ကောင်စီဘက်ကလေကြောင်းအပြင်းအထန်အသုံးပြုခဲ့တာကြောင့်အရတားနေရင်စေရင်ထက်မနဲ့ပျက်စီးသွားတဲ့အပြင်ဒေသခံပြည်သူတွေကမြို့ထဲမှာလုံခြုံရေးအခြေအနေတည်ထားရမယ့်အခြေအနေရှိသေးတဲ့အတွက်သောတောင်ကြီးရွာတွေထဲမှာပဲဆက်ပြီးခလုံးနေကြရတာဖြစ်ပါတယ်။မြို့အုပ်ချုပ်ရေးဟာခရင်လက်ထက်ရောက်သွားပြီးအချိန်ကလည်းတိတ်မကြသေးတာကြောင့်တချို့ကိစ္စတွေမှာမလုပ်ရမယ့်ဆိုတာကိုရှင်းရှင်းလင်းလင်းမသိရသေးဘူးလို့ဒေသခံတွေကပြောပါတယ်။အခုနိုင်ပြီဆိုတဲ့နောက်ဆက်တွဲကျွန်တော်တို့အရန်ကြိုးစားယူရမယ်လို့မြင်တယ်။တတိထားရမယ့်အရာတွေလုံခြုံရေးစတာတွေပေါ့။ဘာလားအဲ့ဒီအမချရတော့ငါနာလည်း PLM masla ဆေးရကြောကစားပြီးစံပရာပုံခလာရ46တက်ရင်ယူဟာမြောက်စခန်းကုန်းကြီးကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ KBDF KPF တပ်ပေါင်းစုတွေစတင်တက်ခိုက်ခဲ့ရာနလနိပါအကြမေလ9ရက်နေ့မနက်ပိုင်းမှာအပီးသက်တင်ပယ်နိုင်တာဖြစ်ပါတယ်။ကချင်ပြည်နယ်မြောက်ဖျားပိုင်းကစစ်ကောင်စီရဲ့သွေးကြောကြီးတစ်ခုဖြစ်တဲ့ဆမ်ပရာဘွန်ဘူဟာကုန်းကြီးကိုတင်ပယ်လိုက်နိုင်တာကြောင့်လက်ရှိအဲ့ဒီဒေသကစစ်ကောင်စီတပ်စခန်းတွေကိုအလွယ်တကူတိုက်ခိုက်နိုင်မယ့်အနေအထားရှိသွားပြီလို့စစ်တပ်တဲ့ရင်းမြစ်တွေကပြောပါတယ်။မော်လမြိုင်ရန်ကုန်ပြည်ထောင်စုလမ်းပိုင်းပေါ်မှာရှိတဲ့ကျုံအိတ်တံတားမိုင်းခွဲဖြစ်စီခံရပြင်းနောက်တံတားကိုရှောင်ကွင်းသွားနေရတဲ့ရွာချင်းဆက်လမ်းပိုင်းမှာနေစဉ်ကုန်တင်ကားတွေအပါအဝင်ခီးတဲ့ရာနဲ့ချီပြီးတော့ပိတ်မိနေကြပါတယ်။တန်လွင် time ကအေမီဆန်ကပြောပြထားပါတယ်။တံတားမိုင်းခွဲခဲ့တဲ့အတွက်ယာယီဘေးလီတံတားထိုးဖို့စစ်ကောင်စီဘက်ကပြင်ဆင်ထားပေမယ့်မေလ23ရက်နေ့မှာတံတားလာရောက်ပြင်ဆင်တဲ့အဖွဲ့ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ပြင်ဆင်မှုရနာထားရတယ်လို့စစ်ကောင်စီနဲ့နှိစက်သူတွေထံကသိရပါတယ်။တရားပြုကြပစ္စည်းသွားတဲ့အတွက်ခီးသွားပြည်သူတွေဟာတရားကိုရှောင်ကွင်းသွားတဲ့ရှီယုံပြကြီးရွာနဲ့မိုးကောင်းကြီးရွာရဲ့ကြီးရွာချင်းဆက်လမ်းကိုအသုံးပြုခဲ့ကြပေမဲ့လမ်းချင်းတာကြောင့်နေ့စဉ်ကားစီးရရာနဲ့ချီပိတ်မိနေတဲ့အခြေအနေကြုံနေရတာဘီးလင်းဒေသခံတို့ကတန်တွင်တိုင်းကိုခုလိုပဲပြောပါတယ်။ဒါရောပိတ်ရတာအများကြီးလမ်းမပေါ်မှာတော့တော်တယ်မှာအများကြီးပိတ်ဒါရလည်းစီရောတပုတ်ပဲအများကြီးပဲကားကြီးရည်တွေ့တော့မနိုင်လမ်းတအားကျနေကားကြီးနဲ့စီဆောင်လို့မလို့အားကျတော့တကားတွေကလည်းပြော့တယ်တော်လန်းဆိုတော့ရကားကြီးဝိုင်းနေတော့တကားတွေကလည်းမခံဘူးဆိုပါကြံရစီအစ်မပဲ့ရပုံမှန်သွားမယ်ဆိုရင်နည်းနည်း၁၀လောက်ပဲကျတယ်အပေါ်တော့မဟုတ်ဘူးလမ်းနဲ့ကြီးတန်းနေပြီအတန်ကြားနေရတော့အဲ့ဒီကြီးရချင်းဆက်လမ်းဟာပုံမှန်ချင်းတွေမှာဖြတ်တန်းပါကမိနစ်၁၀လောက်သာကြာပြီမဲ့ကားလမ်းပိတ်ဆို့မှုဖြစ်ပြီးအနည်းဆုံး9နာရီကနေ10နာရီလောက်ထိကြာမြင့်တယ်လို့ခီးသွားပြည်သူတွေရဲ့ပြောကြရသိရပါတယ်။ရင်ကျောပိတ်ဆို့မှုကိုသွားရောက်ကူညီခြင်းပေမဲ့စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ခီးသွားတွေအထိကိမှာဆွေးနွေးတဲ့အတွက်ကူညီနိုင်ခြင်းမရှိသေးဘူးလို့ကရင်မျိုးသားစီယုံ KNU တပ်မတ်တထုံခရိုင်ပြောခွင့်ရပရိုစောအေးနိုင်ကသံရွေတိုင်းကိုပြောပါတယ်။ကျွန်တော်တို့ကူညီဆောင်ရွက်ပေးဖို့လည်းကိုရောက်ပြလို့မရဘူးကိုရောက်ပြလို့ရှိရင်အဲ့ဒီကားသမားတွေပါစိုးရင်နေကြတယ်အဲအဲ့ဒီမှာကိုရောက်ပြလို့ရှိရင်အဲ့ဒီမှာ
စ်ကောင်စီဘက်ကတတိယလို့ရှိရလက်လက်ကြီးလာပြင်းမယ်အဲအဲ့ဒီမှာကျွန်တော်တို့လည်းအပြင်းအနေနဲ့ဒီမှာဆောင်ရွက်နေတော့ပြင်ရတာပေါ့ဟုတ်ကျုံ၏တရားမိုင်းခွဲဖြစ်စီခဲ့ရတာကြောင့်မော်လမြိုင်ရန်ကုန်ကားလမ်းဆက်သွယ်ရေးပြတ်တောက်သွားတဲ့အတွက်ဒေသတွင်းမှာ73စီပါဝင်ကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်လာပြီးပြက်လက်မှုတွေဖြစ်ပေါ်နေပါတယ်။လက်ချနာအကျဉ်းထောင်နဲ့မိထီလာအကျဉ်းထောင်ကအကျဉ်းသားတွေဟာရေကိုဝယ်ယူသုံးဆွဲနေကြရတယ်လို့တနိုင်ငံလုံးကအကျဉ်းထောင်12ခုမှာတောက်သုံးရေအခက်ခဲနဲ့ရင်ဆိုင်နေရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကပြောပါတယ်မြကျနာသတင်းချန်နယ်ကမိုင်းနီယာသတင်းပေးပို့ထားပါတယ်ရှင်မိထီလာပတိန်ပြေမြကျနာအင်းစိန်ဘဟုတယာဝတီပခုတ်ကူဖျားပုံမင်းချန်ဘဟုကံကောကတာကလေးစားရိတ်ကျွန်တော်ဆန်နှခုမှာတုံးရီမလုံလောက်မှုနဲ့တောက်ရဲအခက်ခဲတွေရင်ဆိုင်နေရတာဖြစ်တယ်လို့ PPNM ကမေလ14ရက်နေ့ကထုတ်ပြန်ထားတာပါအဲ့ဒီအခြေအမြကျနာအကျန်းချောင်းမှာတောက်ရဲတုံးရီရရှိဖို့အတွက်အကျန်းသားတွေဟာငွေကြေးအကုန်ကျခံပြီးသုံးဆွဲနေရတာဖြစ်တယ်လို့ PPNM ကဆိုပါတယ်စားပင်မိထီလာအကျဉ်းချောင်းမှာလေရေကားတစီကို6,000-5,000ခန်းနဲ့နိုင်ငံရေးအကျဉ်းသားတွေစုပြီးရေဝေချိုးတာတွေလုပ်ဆောင်နေရတယ်လို့အကျဉ်းသားတွေအနေနဲ့ရေချိုးရေးအချိန်80%အသုံးပြုရပြီးရေရှားရေးရက်တွေမှာ15ခွက်တက်အသုံးပြုရတယ်လို့ဆိုထားပါတယ်။ဒီအကျဉ်းသား12ခုအပြင်နိုင်ငံတော်ဝန်ကတခြားတော့အကျဉ်းထောင်တွေမှာလည်းနိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသူအကျဉ်းသားတွေဟာရေသုံးဆွဲနိုင်ဖို့အတွက်အစီအပြောင်းလုပ်ဆောင်နေရတယ်လို့ PPNM ဦးဆောင်ကော်မတီဝင်ကိုသိပ်ထွန်းဦးကမြန်မာသတင်းချနေကိုအခုလိုပြောပါတယ်။အင်ဂျင်နာကျင်းလူအပါအဝင်အင်ဂျင်နာကျင်းလူတွေဟာမိမိစိတ်နဲ့မိမိကြင်ကြခံရတဲ့ပုံစံမျိုးဖြစ်လာတယ်ပေါ့နော်။ငွေကြေးစုပြီးမှဤဆက်မောင်းမှုတွေလက်စီဝယ်ကြရတယ်။ချိုးရီမလုံလောက်တဲ့အခါမှာပြင်မအနေမှာရီလောင်ငန်တွေကနေမှာဝယ်ရတာမျိုးတွေလုပ်ကြရတယ်။တောက်ရီလည်းအလားတူပဲပေါ့နော်။မိမိတို့တောက်မဲ့ရီကိုမိရောမိတို့ပတ်စံအကုန်ကြခံမှာဝယ်ယူတောက်တုံးနေရတာပေါ့နော်။အင်းစိန်ဘဟုအကျန်းထောင်းမကျနာအကျန်းထောင်းနဲ့ကလေးအကျန်းထောင်းတွေမှာလည်းရေကိုခွက်ရေအတွက်နဲ့ချိုးရတာအပြင်ရေမတန်တာကြောင့်ယာနာ၊ပွေဝဲစတဲ့အရေးပြားရောဂါတွေဖြစ်ပေါ်နေရလို့ PPNM ကဆိုပါတယ်။ PPNM အနေနဲ့အကျဉ်းထောင်20ခုကိုစောင့်ကြည့်ခဲ့တဲ့အထက်ကနေအကျဉ်းထောင်12ခုမှာရေရှာပေါက်မှုပြဿနာဆိုးဝါးတာကိုသိရှိခဲ့တာဖြစ်ပြီးအဲ့ဒီကအကျဉ်းသူအကျဉ်းသားတွေလည်းနောက်ဆက်သွယ်ရောဂါတွေကိုရင်ဆိုင်နေရတယ်လို့ကိုသိပ်ထွန်းဦးကပြောပါတယ်။နိုင်မယောဒေတာကပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေကိုစစ်ကောင်စီဘက်ကနေလက်တွေ့အကောင့်ထည့်ဖော်နိုင်တာမျိုးမရှိသေးဘူးလို့ဒေတာကန်တွေကပြောနေကြပါတယ်။ဘာလို့ဒီလိုမျိုးပြောကြတာလဲဆိုတာကတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ဝတင်ဆက်ထားပါတယ်။မွန်ပြည်နယ်ကျမျောမြို့နယ်သမသာကျေးရွာမှာစစ်ကောင်စီခမွန်ပြည်နယ်ဝန်ကြီးချုပ်ကနေနေအိမ်ယာယီပြန်လည်တည်ဆောက်နိုင်ဖို့နဲ့စာတင်းကျောင်းတွေပြန်လည်ဖွင့်လှစ်နိုင်ဖို့အတွက်ဆောင်ရွက်ပေးမယ်လို့ဆိုပေမဲ့လည်းအခုချိန်ထိလက်သွေးဆောင်ရွက်ပေးတာမရှိသေးဘူးလို့ဒေသခံတွေကဆိုပါတယ်။သမသာကျေးရွာမှာမိလောင်ခံထားရတဲ့နေအိမ်300ကျော်အတွက်ကယာယီပြန်လည်တည်ဆောက်နိုင်ဖို့အတွက်နေအိမ်တိုင်းကိုဈေးငွေ70သိန်းခန့်ထောက်ပပေးမယ်လို့ဆိုပေမဲ့လည်းလက်ရှိအချိန်အထိကိုထောက်ပကြေးတဆုံတရားမရရှိသေးဘူးလို့သမတရွာခန္တူကအခုလိုပြောပါတယ်။အာတော့ပုံတော့တီမိုဟာပြားချသွားတဲ့နေအိမ်တို့ကပြန်လည်တည်ဆောက်ဖို့ကသူတို့စိတ်ကောင်းစီကနေငွေဆက်သတိုင်းထောက်ပံ့ပေးဖို့စီစဉ်နေတာရှိတယ်။ဒါပေမဲ့မိလောင်သွားတဲ့နေအိမ်တောင်းရကြော်လေငွေကြေးပမာဏကတိုင်းတောင်းတောင်းကျော်သွားတဲ့ဆိုတော့ဝန်ကြီးချုပ်ကစီစဉ်နေတော့ရှိတယ်။စီစဉ်တဲ့အတိုင်းဖြစ်လာပါမလားဆိုတာကိုတော့မသိသေးဘူး။အလုံးနဲ့ဟိုကြတာတော့ရဲ့ဒါပြီးကြေရွာသွင်းမှရှိတဲ့စာတင်ကျောင်းတွေကိုဖွင့်လှစ်နိုင်မှသာနေရပြန်ဝင်လာတဲ့သူတွေများမှဖြစ်တဲ့အတွက်လားမဲ့ပညာသင်နှင့်မှစာတင်ကျောင်းဖွင့်လှစ်နိုင်ရေးကိုအထူးအလေးပေးဆောင်ရွက်နေတယ်လို့သမ္မတရောခန္တူကဆက်လက်ပြောထားပါဗျာ။အာဒါကသူတို့ပြန်လဲသူသားမှုလှုပ်ဆောင်နေတဲ့အပိုင်းမှာကျောင်းဖွင့်နိုင်ဖို့ပဲအဓိကဦးစားပေးလှုပ်ဆောင်နေတာရှိတယ်။ဒါကြောင့်ဒီလိုလောက်ရတယ်ဆိုတော့ပညာရေးအပိုင်းမှာအဆင်ပြေပြေနဲ့လက်ပတ်နိုင်ပြီလို့တရခန်နဲ့မြင်ရင်ဒီနဲ့မြင်အေးချမ်းပြီပေါ့အဲ့လိုမျိုးမျော်လင့်ချက်မျိုးတွေကပြည်သူတွေကိုပေးချင်တာနေရပြန်ဝင်တဲ့များမှာဖြစ်တယ်။ဒါပေမဲ့လည်းပြည်သူတွေရဲ့လိုအပ်ချက်တွေကိုတိတိကျကျထောက်ပပေးနိုင်တဲ့သဆုံးစရာမရှိသေးဘူးလို့ဆက်လက်ပြောပြထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။